Ah, vuoi dire che vai? Vuoi dire che ci vediamo? Vale, vale! Vale, lo so! Vuoi fare, no? No, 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 เออด่าซะเลยไหนนี่เลยด่าซะเลยปะดะเลยไหนด่าซะเลยด่าปะดะเลยย่ามาน้องก็ซ้อเฮ้ยเราเดี๋ยวตุ๊ได้แล้วมันรู้แล้วไหนนี่ย่าตุ๊ดูเว้ยเฮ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 ้ยเ
ော်ဗျာဝေးပါလေဗျာနော်တာပင်ဝေးတယ်ဗျာနော်ဒီနောက်ကြာပင်ဝေးတယ်ဗျာဘောကအဝင်လေးပဲလာတာပါစိတ်ညလေးဒါတပီးပါဗျာကောင်းပါလေဗျာကောင်းပါလေအဲဒါယူပါဗျာကောင်းကောင်းပါလေဗျာနော်မညောင်းကြရဲအဲ့ဒီကဒီဘက်ကိုပြန်ပါလာတဲ့ခါမှာမောင်ပါမေးရင်စီမံငောင်းပြ3တော်လက်ပါဗျာ။ဗာငောင်းစားပြပါဗျာ။ငောင်းစားပြပါဗျာ။ကျောင်းကျောင်းဆွဲလာလေဗျာ။ကောင်းပါလေဗျာ။ကျောင်းမပြန်မိလိုက်ဗျာ။ငောင်းကျောင်းကျောင်းမားထားတယ်။ကောင်းပါဗျာ။ကောင်းပါလေဗျာ။ကောင်းပါလေ။ကျောင်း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 ပါဗျာတော့။ကချင်းလေးကကောင်းပါလေတားရောက်ပေါ်ထားလေဗျာနော်ဝေးတော့အဆိုင်ကလေးဟုတ်ဟုတ်ဟုတ်ရာရာစစ်နေစစ်ဆိုကဲကျွန်တော်ဝေးတော့ဘန်ကျော်3ကျောင်းကျော်ရက်ပါဗျာနော်တက်မလာဖို့ကောင်းတဲ့ပွဲစဉ်တစ်ခုပါဗျာနော်ဒီရှင်းနေဒီရှိရပါတော့အချင်းလေးကိုလည်းဒီနေ့လည်းလာတော့ဒီဘောင်းကိုလည်းအကြီးလေးတော့ပြန်မှာကြည့်ပေးတယ်မဆွေအားလုံးပြည့်ပြည့်ပါရစေနော်လက်3ပါဗျာကျွန်တော်စာပေးပြန်ဝါရီဟုတ်ကဲ့ပါဝါရီကိုအပြေးလေးတစ်ချက်တော့ထောက်ပြီးပြန်ကြည့်ပြီနော်ကောင်းပါလေဗျာနော်အခုဆိုတော့3လက်ပါဗျာငန်းကြောင်3တော်တော်လက်ပါဗျာတပည့်ရွှေလေးလက်တပည့်ရွှေလေးလားနေဗျာနော်တမက်ကြောင်းတမက်တက်တက်သွားတယ်ဗျာနော်ဖိုးလက်ပြစ်သွားတယ်ဗျာနော်ဘာသိဘာသိချာကြည့်ဘာသိဦးကြီးကောင်းတယ်ဘာဘာသိဦးချာကြောင်းရဆိုတော့ဖိုးလက်ပြနော်ကောင်းနေရတယ်ကိုရတယ်ဟုတ်ပါပြီကိုယ်လက်ဖြစ်သွားပါပြီဗျ။ဟုတ်ပြီလား။ပြီလား။ကြောက်ကြော။ပြီပါပြီ။ကြောက်ကြော။ဟုတ်ပါပြီ။ဟောတာပါ။ကြောက်ကြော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 ။တော့ကစားမှုလေးကိုကိုယ်ကမစိတ်ထဲမှာသူနည်းနည်းတင်းထားတဲ့ပုံစံလေးရှိတယ်နော်။ကြောက်ကြော။အစိမ့်လေး။ဒီကောင်ကဆေးရတာဆေးရတာအားလုံးဘောလေးကျွေးတယ်အဲ့နောက်ကဆာရီလေးလုံးလိုက်လို့အဲ့ဒီစကေးလေးဘာပြောတာပုံစံကလက်ဖိုးပါဗျာနော်ကကြောလက်မင်းကြောင့်ဖိုးပါဗျာကကြောကဘာလဲပြတယ်ဗျာမဲမဲဗျာကောင်းပါလေဗျာမင်းကြောင့်ပြရဲ့အခင်တစ်ချက်တကယ်တိကျတယ်လို့ပြောရမယ်ဗျာနော်ငိတ်တက်နေတာဗျာဟိုဘေးလိုမှပြေးရတာဟုတ်ကဲ့ဘေးကမရဟုတ်ကဲ့တော့ကြွပေးရအိုးလက်ပါဗျာနော်ကြောက်ကြောက်နိုင်ပါကောင်းပါလေဗျာကြောက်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 ငောင်းပြချင်းဖန်းပြတ်တက်ပြီးတော့အပြင်နဲ့ပြန်ပြီးတော့အမှတ်ယူသွားတယ်ဗျာနော်ဟုတ်ပါဗျာနော်စိတ်ကလောနေပါတော့ဆိုတော့ fight လက်ပါဗျာနော်ဒီစိတ်ဝင်စားဖို့ကောင်းတဲ့ပွဲပါဗျာကောင်းတယ်ဗျာစပင် fight တဲ့ရောက် fight တဲ့တိုးသွားတယ်ဗျာနော် left fight ပြန်ပြစ်သွားတယ်ဗျာနော် left fight ပြန်ပြစ်သွားတယ်ဗျာဟုတ်ကဲ့ပါဗျာကြောက်ကြောက်တစ်ချက်တော့ပေါ့ကြောက်ကြောက်ကိုယ်တော့လက်ပိုက်ပါဗျာနော်ကြောက်ကြောလက်အားကြောင်းပိုက်ပါဗျာလက်ပိုက်ပါဗျာနော်ဘ
ောင်းတယ်ဗျာလိုင်းထဲမှာကတ်တမက်တတ်တင်ရရှိသွားပါပြီဗျာကျောက်ကျောက်တမက်1 5ပါဗျာဟုတ်တယ်ဗျာတော့ကျောက်ကျောက်နဲ့ခိုးပေါင်းနဲ့တွဲနေတယ်တော့ကျောက်ကျောက်တမက်တတ်တင်ရရှိသွားပါဗျာ5ပါဗျာစိတ်ဝင်စားဖို့ပေါင်းနဲ့ပွဲစင်ပါပြီဗျာဝေးသွားပါနော်စာပင်ကကျောစာပင်ဝေးသွားတယ်ဗျာနော်မကျောင်းပိုင်းတင်လို့ပါဘူးကျောင်းမကျောင်းပိုင်းမကျောင်းပိုင်းကျောင်းကျောင်းသွားပါဗျာနော်တော့ဘူးဘူးတော့တော်နေအောင်အေးစစ်ဆော့ရိုက်တယ်ဒီထဲမှာဟုတ်ပါဘူးအဲ့မှာချိန်ကြလိုက်ပါဟုတ်ရှိတယ်ဟောညောင်းကျောင်းကျောင်းဟောနေပါပြင်းကြီးပဲဟုတ်တယ်ဗျာ။ဟုတ်ပါတယ်ဗျာနော်။ကျွန်တော်ရဲ့သုံးနေတိုင်းပဲဘုံတက်ချင်းနေပြန်လာပြီဗျာနော်။ဘုံတက်ချင်းနေပြန်လာပြီဗျာ။ကျောင်းဆရာလေးတီတီချင်းချင်းနဲ့ပဓာနေရောတွေ့ရတယ်ဗျာနော်။ကျောင်းကျောင်းစားပေးရတာလေ15ပါဗျာ။ကိုယ်ဆိုရင်တော့15ပါဗျာနော်။အိုက်ဆက်ကဲ15ပါဗျာနော်။တော့ပြေလေးလည်းချက်ပြီးတော့အားပေးပေးကြပါဦးခင်ဗျာ။အဲ့ကျေလေးနဲ့အပေးပေးကြပါဦးခင်ဗျာနော်ကျေပေးကြပါဦးခင်ဗျာချက်တော်ချက်ရဲ့မိတ်ဆွေများပတ်ကြောင်ချက်မိတ်ဆွေများခင်ဗျာဟုတ်နောက်တစ်ချက်ဆက်ပါလားမိတ်ကောင်အဲ့ဒီပဲဘုသူတော့ကြောကြောတမဆက်တက်တယ်ဗျာ2 5ပါဗျာဟိုဲတီးတာ5ပါခေကောင်းတယ်ညီလေးဟောကောင်းမဲ့ပါဘယ်လိုလဲဟောလာပါရဲ့ဟောတော့ချက်တော်ချက်ရဲ့ပတ်တည်ပြီးတရားလေးချက်တော်နောက်တစ်ချက်မဲ့ဆက်တက်တယ်ရရှိပါပြီဗျာဘုသူတော့3 5ပါဗျာပြီးပြပါဗျာကျောင်းတပီရောက်ရှိနေပြီဗျာဟေးဘယ်လိုပြောလဲဘယ်လိုလဲပုံပါလေခေါလုံးရအပြိုင်မှုတွေ့နေရတာပါဘုသွန်တော့ကျောင်း3ဘန်းကျောင်း5ပါဗျာဘုသွန်တော့နေပါပေးလို့ဘုလေးဒီမင်းကတော့တက်ပွဲပါဗျာတော့တာမပါပွဲပါမာလီဘာဖိုက်တင်ကြရအောင်ပြင်လာပါဗျာနော်ကတော့ကလည်းမင်းပြန်လို့ကဲကြောက်ကြောလည်းပဲကြီးကျော်လာပြန်နော်ဒီ5ပါကြောက်ကြောတော့ပဲအကြောင်းအားလာပါဗျာနော်ဘုရားဘုရားဘုရားကြောင်းဝင်ဘုရားဘုရားလုံးလုံးလာပါကျော်ကျော်လေးလေးမပြီးတော့ဗျာနော်ဟဲ့ရေရေတော့တည်းကြီးတယ်အဲ့တော့ဘောကကြက်ကြားထားလို့ရတယ်ကြောက်ကြောဆူဆူစားလိုက်ပါတယ်ဟဲ့နောက်တည်းကြီးတယ်လေဟုတ်ကဲ့တော့တိုင်းအောင်ယူရတာကြာနော်တိုင်းအောင်ယူရတဲ့ပွဲတိုင်းအောင်ယူရတာကြာတော့တင်မစားဖို့ကောင်းတဲ့ပွဲစဉ်ကြီးဗျာတိုင်းရယ်တိုင်းရယ်တိုင်းရယ်3 5ပါဗျာနော်ကြောက်ကြော3တိုင်းတော့ပြီးပြီးပါဗျာနော်ကြောက်ကြော7ရတယ်ဗျာမကြောင်ဖြာ5ပါဗျာအမေမမတော့တော့တော့ပါဗျာပါတယ်ဝေးသွားတယ်ဗျာနော်5 4ပါဗျာဝေးသွားတယ်ဗျာနော်မကောင်းမဲ့မဲ့လဲဝေးသွားတယ်ဗျာနော်5 4ပါဗျာ5 4ပါဗျာဝေးတယ်ဝေးပါတယ်ဗျာနော်5 5ပါဗျာ5 5ပြန်ပြသွားလိုက်ဗျာနော်ကျုပ်ပင်လေးလည်းရှယ်ပေးကြပါအောင်ဗျ။ဟုတ်ကဲ့ပါနော်။ကျောင်းဆက်ပြီးတော့ဝေးပြန်လာပြီဗျာနော်။ဝေးတော့မကြောက်ပါဘူး။ခိုင်းခိုင်းနေပြီ။ဒီနေ့စားစနေနဲ့နားရရလား။ဒီမှာပြည့်နေတယ်ခေါင်းဆိုတာ။တကယ်ကဟုတ်ပါဗျာနော်။မကြောက်စားပဲပါ။5 4ပါဗျာ။မကြောက်ပါ5 4ပါဗျာ။တည်ရတယ်။ဟောမလေးကြောက်ရဲမကြောက်ပါညာမကြောက်ဘူးမကြောက်ပါညာမကြောက်တော့ရဲစုပေးကြတယ်မိတ်ဆွေတယောက်ချင်းကိုကျေးဇူးကြီးတင်ပြပါရဲ့ဗျာနော်ဟုတ်ကဲ့ပါလေဦးစောတော့4 5ပါဗျာကြောက်ကြောဘူးမကြောက်5ပါဗျာဟုတ်ကင်မရာဒါမြင့်လာတာကုန်ပြီဗျာတော့တောက်ကအော်မြင့်လာမျိုးဘာမှမလုပ်တော့ဘူးဝေးဝေးဝေးတော့ဟုတ်ပါအဲ့ဒါလည်းပါပြီဘယ်လိုပဲไป
ပြောပြသွားပြီဗျာနော်အမှတ်တွေပြသွားပါပြီဗျာခေလာပါဟေးမာကြောက်ကြပါဗျာမာကြောက်ကြတာလေမတ်ကမတ်ကမရာကြည့်ပါဗျာနော်တော်တော်မာကြောက်ပြိုက်ပါဗျာတော့ကြောက်တွေ့နေရတယ်ဗျာနော်ဘိုးပရိသတ်ဆိုတော့လေကြောက်ကြောက်ဘက်ကအပင်မှုကျမ်းပါတယ်ဗျာနော်မန်းကြောင်းတန်ဆယ်ရတယ်ကြောက်ကြောက်တန်ဆယ်ရတယ်ရကြည့်ပါတယ်ဗျာနော်အားလုံးပဲဆယ်လမ်းဖိုက်ပါဗျာဆယ်လမ်းဖိုက်ပါဗျာကြောက်ကြောက်ဆယ်လမ်းမန်းကြောင်းပြဖိုက်ပါဗျာအပေးမှုတရားလေတကယ်ကြောက်မမလေးကြီးပါပဲဗျာနော်ဒီဘုံပွဲစဉ်တွေကသူကြားပြီးတော့မှသူစုတွေအတွက်ခံစားမှုကောင်းနေပေးမယ်ဆိုတော့ပြောလဲမှာလေဗျာတော့ပြင်လို့ဆဲပေးကြပါအောင်ဗျာအားလုံးပဲနော်တချို့မျိုးပေါ့ဗျာဟုတ်ပြုတ်ချင်ပါလေဗျာတကယ်သူကြားကောင်းမနဲ့ပွဲပါဗျာနော်ဟုတ်ကဲ့ပါကျောင်းတော့ကျောင်းကျော်7မန်းကျောင်းပြပိုက်ပါဗျာနော်မန်းကျောင်းလေးဒီပါမှာပါရုံရှိတယ်လို့လဲနောက်ပိုင်းမှာမာယိုလေးတွေ့ရတယ်တော့ကျောင်းကျော်ရဲ့ကစားအားပုံမှန်အတိုင်းပြန်ဖြစ်လာတာတွေ့ရတယ်ဗျာနော်အရင်တော့ထပ်ဆိုင်စာပိုင်းတွေမှာနည်းနည်းလွဲချုံမှုရှိပေမဲ့သိုးပြီဗျာအမှန်ချက်သိုးပြီဗျာပါလာပြီဗျာအမှောက်ကမာနေမှုပိုက်ပေါင်းသွားတယ်ဗျာနော်တော့အဲ့ပိုက်ဆိုရမနဲ့ကွင်းချင်းသွားပြီဗျအဲ့ပိုက်ဆိုရမနဲ့ကွင်းချင်းသွားပြီဘုဆိုရင်တော့အိတ်ဖိုက်ပါဗျအကြောင်းပြမန်းကြောင်းမမကြောက်ကြောရှင်းပါပါဗျကြောက်ကြောစားပစ်ပါဗျကြောက်ကြောစားပစ်စတဲ့ထမှန်ပုံးမယ်ဗျပုံးပြီဗျမန်းကြောင်းရတာလေမန်းကြောင်းဝယ်ထည့်ပါနော်ရှိတော့ကြောက်ကြောကြောက်ကြောထမှန်မိရတယ်ဗျကြောက်ကြောရှင်းကြရတယ်နော်မန်းကြောင်းရတာလေမန်းကြောင်းကန်ပဲဗျကန်တယ်ဘာကြောက်ကြောချီပွေးနေဗျကြောက်ကြောโอเคဗျခုတော့တော့မန်းကြောင်းစားပစ်ပြန်ရတယ်ဗျ5 8ပါဗျငန်းကြောင်း5ကြောက်ကြော8တော့ပြလေရှယ်ဘီကူညီပေးကြပါအောင်ဗျမိတ်ဆွေများခင်ဗျဟုတ်ကဲ့ပါခင်ဗျကိုတေုံလေးချစ်မိတ်ဆွေများကူညီပေးပါအောင်ဗျ5 8ပါဗျငန်းကြောင်းစားပစ်ပါဗျ5 8သမင်းတောက်ထဲကိုကြားတယ်ဗျာနော်။စေပြားစီတောက်ထဲကိုတန်းနေတယ်။ဗာမန်းကြောင်းအမတ်အမတ်ခမ်းမရရှိတယ်ဗျာ။စစ်အိတ်ဖြစ်သွားပါပြီဗျာနော်။မန်းကြောင်း6မန်းကြောက်ကြော10မန်းပါဗျာ။ကောင်းတယ်ဗျာအဖြစ်မို့ကြောက်ကြောကြောက်ကြောဆက်ရင်းတက်ပေမဲ့ခေါင်းကြီးမှဒွေးမှဟောတယ်ဗျာ။7မန်းအိတ်ဖြစ်သွားပါပြီဗျာ။အမတ်7မန်းအိတ်ပါဗျာနော်။မတ်7မန်းအိတ်ပါဗျာ။တန်းနေတယ်ခမ7မန်းအိတ်ချက်သွားပါပြီဗျာ။တော်ပြီဒါပြီနော်ကောင်းပါဘူးကောင်းပါဘူးဘာကြောင့်ပြီးတာမကြောင့်ပြီးတာကဲတော့တက်ရအောင်တော့ကြောက်ကြဲပဲမင်းတို့ကပကေကိုဆက်ပြီးတော့မှနောက်ဆီကခရိုကန်သွားတဲ့အတွက်တကယ်ဟိုမောက်ကိုတော့ကြောက်ဆက်ရင်းရောအမှားရင်းမရှိပါဘူးခင်ဗျဟုတ်ကဲ့ပါဗျအေးအေးဆက်ပြီးပါဗျာတော့ငါကတော့ဘွားဟုတ်ကဲ့ပါဗျအဲကြောင့်လေးအောက်သားလေးကြောင့်ဒီတော့တကယ်စိတ်ဝင်စားနေရာကောင်းတဲ့ပွဲနဲ့အကြည့်ပြနော်။ကစားသမားများကလုံးကလည်းတည်တည်ငြိမ်နဲ့ကောင်းမွန်မြောက်ကစားနေရအောင်လည်းတွေ့ရတယ်ဗျာနော်။တို့မရဘူးဗျာနော်။အဲ့ဒါကတော့ဘောမလေးပွဲရဖြစ်တာမဟုတ်ဘူးဗျာ။ဒီတော့နော်။အေး7ပါဗျာ။ကြောက်ကြော8မန်းကြောင်း7ပါဗျာ။ဟုတ်ကဲ့ပါဗျာ။ကဲခိုးလိုက်ဗျာ။မန်းကြောင်းပြီးတာလေမန်းကြောင်း။မန်းကြောင်း
်ဦးထည့်တယ်ကျောင်းပြောဝေးပါလေဗျာနော်ဟုတ်ပြီပြောတယ်8ပါဒါဆိုရင်တော့7 8ပါဗျာမန်းချောင်း7ကြောက်ကြော8ပါဗျာကောင်းပါတယ်ဗျာနော်ဟုတ်ပါတယ်ကောင်းပါတယ်ဗျာကောင်းတယ်ဗျာကောင်းပါတယ်ဗျာကောင်းကြောဆက်သွားလိုက်ဗျာကောင်းပါတယ်ဗျာနော်ဘုံရဲ့ကိုအရှင်းမချမဲနဲ့နောက်တော့နှံထည့်သွားတယ်ဗျာနော်တကယ်ကောင်းမွန်တဲ့ကစားသမားတွေတွေ့တဲ့အခါဘယ်လိုပြန်ဆံမှုတွေပြင်နေမှာလဲဗျာဟုတ်ကဲ့ပါဗျာအဲ့ဆဲမှာဗျကျော်ကျော်အဲ့ဘန်းကျောင်းစီကဆဲမှာဗျဟုတ်ပါဗျာဆဲမှာကျော်လိုက်ကျော်တယ်ဗျာကျော်လိုက်ကျော်တယ်ကျော်ကျော်စထိုးခင်းကောင်းလို့ပါဗျာနိုင်ပါဗျာကျော်ကျော်တမတ်ထမတ်ရရှိသွားပြီဗျနိုင်ဆဲမှာဗျဘန်းကျောင်းဆဲမှာကျော်ကျော်နိုင်ပါဗျာဟုတ်ကဲ့ဗျာဟုတ်ကဲ့ဗျာဘန်းကျောင်းရဲ့ခင်ဗျားမှုတွေလည်းတွေ့မြင်ရတယ်ဗျနော်ဘန်းကျောင်းပြီးရတယ်ပြရတယ်ဗျ။အားကြောင့်ကဲတယ်ဗျ။အင်းကဲတယ်ဗျ။ဝေးပါတယ်နော်။ဟုတ်ကဲ့။ဒီတော့နည်းလေးပြီးမလာလို့ဟာ။ဒီတော့ကဲတယ်ဗျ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 ။ဟုတ်ကဲ့ပါဗျ။ Let's say bye bye ။ဒီတော့ကြောက်ကြောတမတ်တမတ်ရရှိတယ်ဗျာနော်။ကြောက်စားဖို့ပဲ။ကြောက်ကြောလက်ကျန်းကျောင်းစရာဆဲပါပါဗျ။ဟုတ်ကဲ့။ဘာကြောက်ကြတယ်ဗျ။လက်ကြည့်ပါ။ဒီနေ့တော့ကောင်းပါလေ။ကျောင်းတိုင်းခေါ်လာပါလေနော်သူကတော့တကယ်စိတ်မသာဘူးကောင်းတဲ့ပွဲနဲ့ပါဗျာကြောက်ကြောရဲ့သူပွဲစဉ်တွေအကုန်လုံးထဲမှာဒီပွဲကကြောက်ကြောအတွက်ခက်ခဲဆုံးပွဲတစ်ပွဲလည်းဖြစ်တယ်ဗျာနော်နေပါဆက်ကမှာမကနော်ဒီကောင်းမွန်တဲ့ဘုံမလေးပို့ကြည့်ရှုရတာဗျာနော်ဆိုတော့ကြောက်ကြောစားပေးဗျ။ဟုတ်ကဲ့။ဆဲရေးပဲ။ကြောက်ကြောစားပေးထိုးပြီးရတော့။ခိုင်းသေးပါ။ဟုတ်ကဲ့။ဆိုင်ပါ။နိုင်တော့ခိုင်းရတန်းချတယ်ဗျ။ကြောက်ကြောစားပေးရ။ဒီကိုကောင်းမှမှာလေဗျ။ခိုင်းနေဦး။ဝေးဖြစ်သွားပြီရတော့။ဟုတ်ကဲ့ပါတော့။ဒီကိုကြောက်သွားတော့။လက်ကူကြောက်သွားတယ်ဗျာ။နော်1 by 7ကိုပြလာပါ။ဟုတ်ကဲ့။ဒီကူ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 အကြောင်းဆက်ထားတယ်ဗျ။အကြောင်းတန်တယ်ဗျ။အကြောင်းပေါင်းပါတယ်။ပေါင်းပါတယ်ဗျာ။နောက်ပြီးတာနေဘယ်လိုကြောင်းသွားတော့ခင်ဗျ။ဟုတ်တယ်ဗျာ။ဟုတ်တယ်ဗျာနော်။ဟုတ်ပြီဗျာ။အကြောင်းကူတွေတော့ဦးဇွန်ကမကြောင်းဆက်ပေးပါဗျ။တွဲပါ။ဆက်တွဲပါဗျာနော်။7တွဲပါဗျာ။ဟုတ်ကဲ့။ဘန်းကြောင်းထိုးတာဗျာနော်။ကောင်းတယ်ဗျာ။ကြောက်ကြောဆက်ထားတယ်ဗျ။ပေါင်းလိုက်တော့ပေါင်းပါတယ်ဗျာ။နော်။မကြောင်းဆက်ပေးလို့တို့တော့နည်းနည်းလေးနာကျင်မှုလေးတွေ့ရတယ်ဗျာနော်။ကားလေးခဏယူရတယ်ဗျာနော်။ကြောက်ကြော။ဟုတ်ကဲ့ဗျာအားလုံးပဲကျေးဇူးပေးတဲ့မိတ်ဆွေအားလုံးလည်းကျေးဇူးတင်ရှိပါတယ်ဗျာ။ကျွန်တော်ပေးလေးလည်း share ပေးနေပို့ပေးကြပါဦးဗျာနော်။ဗီဒီယိုလေးမိတ်ဆွေများဟုတ်ကဲ့ပါဗျာ။တို့တော့ကြောက်ကြောထားမှနည်းနည်းလေးနာတော့လည်းပုံစံပြအဲ့တော့တိုင်းအောင်လေးတော့ယူရတယ်ဗျဟုတ်ကဲ့ပါဗျအခုဆိုတော့အမကတွဲဆက်ပါဗျကြောက်ကြောတွဲမင်းကြောင်းဆက်ပါဗျဟိုရမြောင်းမြန်ကျွန်တော်မင်းကြောင်းပြရဲ့တီတီနေနေနဲ့ကစားတဲ့ပုံစံတကယ်လေးစားချင်မှုကိုပေါ့ပါဗျဟုတ်ပါဗျရင်းနဲ့ပုံနဲ့တော့အောက်တွဲဆက်ပါဗျကြောက်ကြောစားပေးပါဗျကောင်းတယ်ဗျာ။ညာရင်းထဲမှာမင်းကြောင့်မိတာ။မင်းကြောင့်မိရတယ်ဗျာနော်။ဝင်ကနေတာတွေဗျ။ကြောက်ကြောဆဲထားတယ်။ကြောက်ကြောခေါ်ချင်းညာတဲ့တစ်ပတ်တိုင်တော့ကိုချင်းလုံးရောက်များသွားတဲ့အတွက်ဒီဘက်ကလုံးဝကိုကိုရတဲ့နေရာမှာနည်းနည်းခက်ခဲသွားတဲ့ပုံစံရှိတယ်ဗျာနော်။ဒီတော့မင်းကြောင့်ပြစားပေးဗျ။တပန်းတွဲပါဗျ။ကောင်းတယ်ဗျ။ကြောက်ကြောဆဲထားပါလေဗျ။ဝေးရတယ်ဗျာနော်ဗန်းကြောင်မတ်တမတ်ဆက်ပြတ်သွားပြီဗျာနော်နောက်ဘွဲတွက်ကိုကျော်ကြီးနောက်တစ်ဘွဲတွက်ကြောက်ကြော်ဟုတ်ကဲ့မင်္ဂလာဗျာကိုကျော်ကြီးဟုတ်ကဲ့ကြောက်ကြော်အားပေးတဲ့ပြည်သက်တွေဟုတ်ကဲ့မင်္ဂလာပါဗျာ
ကောင်းပါလေဗျစေချင်းအကျက်တဲ့နဲ့ပို့လာဗျမင်းကြောင့်ပြမိရတယ်ပကင်ကမ်းပြီကောင်းပါလေဗျာမင်းကြောင့်ပြကောင်းပါလေကောင်းပါလေဗျနော်ပြင်ရင်မှုပြေဝတွေ့တွေ့မြင်ရတယ်ဗျနော်ကောင်းမကြောင်မတက်တက်တာပြရတော့ပြဲပါဆိုဆိုနော်မင်းကြောင့်ပြနိုင်တွဲရောက်ရှိသွားပြီကြာနော်နိုင်တွဲပါဗျโอเคပါဗျတချင်းกว่าတော့တချင်းကတော့နှစ်ဘက်စလုံးကောင်းပါလေဗျဘာကြောင့်ပြရလဲဘာကြောင့်ပြရလဲဗျာဘာကြောင့်ကံမြန်မြန်ဗျာကြောင့်တက်ပြီကြောင့်တက်လာပြီဗျာကြောင့်ပါလေโอเคပါဗျာကျေးဇူးတော်ကျေးဇူးတော်ကျေးဇူးတော်ပေါ့ပါဗျာသူလည်းတကယ်အကောင်းဆုံးပြောင်းကစားနေအပြည့်ရှိရပါတယ်ဗျာကဲကောင်းမွန်တဲ့ကစားပွဲပါဗျာနော်ဝင်းကန်တွေတုတ်ကြီးတုတ်ကြီးโอเคပါဗျာကြောက်ပြေးလေးရှဲပြီးတော့ပြန်ပြေးကြအောင်လေဒီမဲ့ဖန်ဟုတ်ပါလေဗျဆွဲခန့်ကြောက်ကြောကောင်းတယ်တကယ်ကောင်းပါလေဗျဒီပွဲစဉ်ကတော့ကြောက်ကြောရဲ့ခက်ခဲကစားပွဲစဉ်တစ်ခုလို့ဆိုမြင်ရတယ်ဗျဒီပွဲစဉ်ကအမှတ်အသာကြီးကနေပဲကြွားနေတဲ့ပွဲစဉ်ကခုဒီပွဲတော့တော်တော်လေးရောင်းကန်နေရတော့ဟုတ်ကဲ့ဗျကြောက်ကြောစားပြီးတော့ရအောင်โอเคဗျကြောက်ကြောတကယ်ကောင်းမှចောင်းသားလေးနဲ့ဖြတ်တဲ့ကြဟုတ်ပါတယ်ဗျဆောနာကြောက်ကြောပုံမှတ်ဖို့တတ်တယ်ရရှိသွားပြီဗျာပုံမှတ်ဖို့ကြည့်လေးပါဗျာဟုတ်နိုင်ပါဗျာရရှိသွားပြီဗျာဝဲခိုင်မန်းလေးမှာမဟုတ်ဗျာဒါပခိုးချင်းဝိုင်းပါဗျာနော်ဘိုးမဟာနဲ့ချင်းဝိုင်းပါဗျာနော်မန်းလေးပွဲရနောက်တစ်ပတ်မှချင်းပါဟုတ်ကဲ့မန်းလေးဘိုးမဟာနဲ့ဗျာနော်မဟာနဲ့ကချင်းဝိုင်းပါဗျာဟုတ်ကဲ့ဒါကရလာပါဗျာဟုတ်နိုင်ပါဟုတ်နိုင်ဖြစ်သွားပါပြီဗျာနော်ဗျာတော့လာရဗျာဘာကြောင့်ကောင်းလဲဗျာနော်ဘာကြောင့်ကောင်းလဲတော့โอเคတင်ပြမှာလည်းဆက်ပြီးတော့ဆင်းနေဟုတ်ကဲ့နှစ်ပွဲပါဗျကြောက်ကြောက်ကြောက်ဟုတ်ကဲ့ဗျာအားကြောင်းလည်းဘယ်တော့မှတူရလူတွေကြံတယ်ဟုတ်ပါတယ်ဗျကိုချိုချိုကြီးဟုတ်ကဲ့ပါခင်ဗျာဒီဆောင်တော့ကြောက်ကြောက်ပိုင်းဆိုတဲ့အမှတ်ကိုရရှိသွားပြီဗျကြောက်ကြောက်ရဲ့အားပေးတယ်လည်းကြားနေရတယ်ဗျနော်ဘူးတူနေအားပေးတာကျူးတူနေโอเคป่ะเอาเจ้าป่ายอกจีบไปอย่าเนาะเอาอยู่ป่ะเลยช่องมันอย่าได้อุทธรณ์อะไรเนี่ยโทรมาโทรมาเนาะยาเจ้าเจ้าเนี่ยประมาณตรงธรรมบวยก็อามินก็พี่ส่งไปเนี่ยเนาะประถมบวยดุริยาบวยก็ตลอดไลฟ์เนี่ยนี่ตัดพี่แล้วอาปี้จะบ้างเนี่ยอารมณ์ตลอดเมสเสจอารมณ์เจื้อเต็มมาเลยเนาะคือเนาะธรรมบวยพี่ส่งไปเนาะโอเคป่ะเนี่ยကျေးဇူးအများကြီးတင်ပါတယ်ဗျာကျွန်တော်ပြအားပေးတဲ့အတွက်နောက်တစ်ပွဲကိုလည်းကျွန်တော်ပြင်ကြတယ်ဆက်ပြီးတော့ကြည့်ရှုပေးကြပါဦးလို့မိတ်ဆွေများပြောရင်းနဲ့အားလုံးကိုလက်ပါဗျာ